မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာအင်တာနက်နှေးနေတဲ့အင်တာနက်သိမ့်မကောင်းတဲ့တကယ်နေအတွက်အင်တာနက်ကိုရခင်အထက်ပိုးပြီးကောင်းလာအောင်လုပ်တဲ့နည်းစနစ်လေးကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်အင်တာနက်ကိုပိုကောင်းအောင်ဖုန်းမှာရှိတဲ့ setting application ကနေတွားပြီးတော့ setting ဘယ်လိုချင်းရမလဲဆိုတာကျွန်တော်မိတ်ဆွေတို့မျှဝေသွားမှာဖြစ်ပါတယ်ခင်ဗျာ setting လေးကိုဝင်လိုက်ပါsetting လေးကိုဝင်ပြီးတော့ကျွန်တော်တို့ဒီမှာ sync in mobile network ဆိုတဲ့နေရာကိုဝင်ရမှာဖြစ်ပါတယ်ဒီနေရာမှာဖုန်းမျိုးစားတွေကိုလိုက်ပြီးတော့အနည်းငယ်ကွဲသွားနိုင်ပါတယ်ခင်ဗျာဒီ sync in mobile network ဆိုတဲ့နေရာကိုမိတ်ဆွေအနေနဲ့ဝင်ရမှာဖြစ်ပါတယ်ဒီနေရာမှာမိတ်ဆွေတို့သုံးတဲ့ sync တစ်ကတ်ရှိရင်တစ်ကတ်နှစ်ကတ်ရှိရင်နှစ်ကတ်ပေါ်လာမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကဒီမှာ MPD သုံးတယ် Mindel သုံးတယ်ဒီ Mindel sync နဲ့မိတ်ဆွေတို့ကိုဒီဗီဒီယိုလေးမှာလုပ်ပြမှာဖြစ်ပါတယ်ဆိုတော့ Mindel sync ထဲကိုဝင်လိုက်ပါပြီးရင်ကျွန်တော်တို့ဒီမှာ asset point name ဆိုတဲ့နေရာကိုရှားမှာဖြစ်ပါတယ် asset point name ဆိုတာ APM မှာပဲခင်ဗျာအဲ့နေရာလေးကိုဝင်လိုက်ပါဒီမှာ default အနေနဲ့ကျွန်တော်တို့ Mindel ကဒီမှာinternet setting ကိုငကိုရဲပဲပါပြီးသားရှိပါတယ်ဒါကိုကျွန်တော်တို့ကပိုကောင်းအောင်ဆိုရင်ဒီကောင်ဒါကို reset ပြန်လုပ်ရမှာဖြစ်ပါတယ်ဒီအောက်နားမှာ reset ပါပါတယ်ခင်ဗျာအဲ့ဒါလေးကို reset လုပ်လိုက်ပါပြီးရင်ကျွန်တော်က new APN ကိုလုပ်ရမှာဖြစ်တဲ့အတွက်ကြောင့်ဒီမှာအပေါင်းလက္ခဏာလေးနဲ့ new APN ဆိုတဲ့ဟာလေးကိုနှိပ်ရမှာဖြစ်ပါတယ်ဆိုရင်ဒီပုံစံတိုင်းပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာname ဆိုတဲ့နေရာကိုအရင်ဖြည့်ရမှာဖြစ်ပါတယ်ခင်ဗျာဒီ name ဆိုတဲ့နေရာမှာကျွန်တော်တို့ဒီလိုရိုက်ရမှာဖြစ်ပါတယ်ဖိုးa ဒီမှာ space လေးရှားမယ်ပြီးရင်ကျွန်တော်တို့ဒီမှာ 5G လို့ရေးရမှာဖြစ်ပါတယ် space လေးကတော့ရှားရမှာဖြစ်ပါတယ်ခင်ဗျာ4488 5G လို့ရေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ OK ကိုနှိပ်ရမှာဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ APN နေရာမှာသွားပြီးတော့ချိန်ရမှာဖြစ်ပါတယ်ဒီ APN ကိုနှိပ်လိုက်ပါဒီမှာကကြတော့5G not ဒီမှာကကြတော့ 4.4.88 ဒီမှာ space လေး size 5G ပြီးတော့ not 4G လို့ရေးရမှာဖြစ်ပါတယ် 4G လို့ရေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီမှာ OK ကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခါကြတော့ကျွန်တော်တို့ server ကိုသွားပြီးတော့ချိန်ရမှာဖြစ်ပါတယ် server ဆိုတဲ့နေရာလေးကိုဝင်လိုက်ပါပြီးရင် server မှာ www.google.com လို့ရေးရမှာဖြစ်ပါတယ် www.google မှာ go အကြီးပါ google.com လို့ကျွန်တော်တို့ရေးရမှာဖြစ်ပါတယ်ပြီးရင် OK ကိုနှိပ်လိုက်ပါခင်ဗျာနောက်တစ်ခါကြားတဲ့အခါကျွန်တော်တို့ဘာမှသွားချိန်ရမလဲဆိုလို့ရှိရင်ဒီမှာ authentication type ဆိုတာရှိပါတယ်အဲ့ဒီနေရာမှာ name လို့ရေးထားပါတယ်ခင်ဗျာဒါမှကျွန်တော်တို့ကဒါကိုကျွန်တော်တို့ပို့ပြီးတော့ကောင်းသွားအောင်အတွက်ရွေးချယ်ရမှာဖြစ်ပါတယ်အဲ့ဒါမှာ PAB or CHAB ဆိုတဲ့ဟာလေးကိုမိတ်ဆွေအနေနဲ့ရွေးရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ APN roaming protocol ဆိုတဲ့နေရာလေးကိုကျွန်တော်တို့ပြန်ပြီးဆက်ရမှာဖြစ်ပါတယ်ဒီနေရာမှာ IPv4 IPv7 ဆိုပြီးတော့ရေးထားပါတယ်အောက်ဆုံးမှာတော့ IPv4 နဲ့ IPv7 ကိုရေးထားတာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့ကဒါကိုပဲရွေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒါတွေပြီးရင်တော့ဒီအောက်နားလေးမှာရှိတဲ့ more ဆိုတဲ့ဟာလေးကိုနှိပ်ရမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ save လုပ်ထားမှာဖြစ်ပါတယ်အဲ့ဒီခါမှာကျွန်တော်တို့ဒီမှာ Mindel ရဲ့အပေါ်ရက်ကကျွန်တော်တို့ရေးထားတဲ့ 4488 5G ဆိုတဲ့ဟာလေးရဲ့ပေါ်လာမှာဖြစ်ပါတယ်အဲ့ဒါမှာကျွန်တော်တို့ကဒီ 4488 5G ဆိုတဲ့ဟာလေးကိုကျွန်တော်တို့ရွေးချယ်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကိုပြန်ထွက်ပြီးတော့
ဖုန်းကိုဒီမှာ restart တော့လဲရှာရင်ရှာရမယ်ပြီးရင်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့ဒီမှာ airplane မှုလေးကိုကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ပြီးတဲ့အခါကျွန်တော်တို့ဒါလေးနဲ့ပြန်ဖွင့်ရမှာဖြစ်ပါတယ်ခင်ဗျာဆိုတဲ့အခါကျွန်တော်တို့ရဲ့ internet ဒီရခင်ကထက်ပို့ပြီးတော့ကောင်းလာတာကိုမိတ်ဆွေတို့တွေ့ရမှာဖြစ်ပါတယ်ခင်ဗျာအကယ်၍ဒီနေ့တိုင်းသုံးကြည့်လို့မှအဆင်မပြေဘူးဆိုရင်နောက်ထပ်ကျွန်တော်ဗီဒီယိုလေးတစ်ခုကိုထပ်ပြီးတော့ MPT Telenor Mytel Audio မြည်သည့်စက်ကပ်မဆိုအင်တာနက်အလျင်ကိုပိုကောင်းအောင်လုပ်တဲ့ national လေးကိုမိတ်ဆွေတို့ကလိုအပ်တယ်ဆိုရင်ကျွန်တော်ထပ်ပြီးတော့တင်มาဖြစ်ပါတယ်ဒီဗီဒီယိုအဆုံးထိရအောင်ဝင်ရောက်ကြည့်ရှုပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ